Cornerstone City Midazumia Tamamisui Ayausi Tango Credo in Namana and the Consata like Bade Agudi COVID-19 Kalama Ema Koye Atetago Piale Saza Singing Boyandre Janodine Abe Tadonjali Tekune Jano Koye Atetago Sasin and Boyandre Jano Pioia Jamare Era Baleswe Koye Atedama Nanda Mayabu Soye Piankin seeing Jim Amu Teniapi COVID-19 ye seeing Jim Mua Go Kayame Sure a Jangu Jano Pioia Jane Babu Leswe the COVID-19 Kesago Bianji Mesuye Piankin Tuchit that the media go Things Yari Apien Who Nebom Yazwa Grega to Dingere Time be Nangan Gowns only Apiale, a Mimu to Dingere. Now got General Nokabato Chanza Apia to Dingere, to Dingere. Tama Chanza, Winga Jetty, Tiaho Jetty, Chanza the Nani Apia, a changing General, the Ripigere, Home Seri Malebe, the Ripigere, Dabime. General Yoji do. Amiazu, Jarodi, Cornerstone City, that Magabono. Yoji do Miazu, Adama, Pianji, Messoye. Fabilo, Gayu, Masai Jare, Adrajao. Loka, Aya, Tuven Wejiro, Aloki Saru. Jane, Mitazu, a year ago. Aya, a ye, P. Larajao. Piankenga, Saramanago, a Quem Baby Roma. COVID-19 Absent, Tutango, Pian, Lela Boyan. Three bere yoga alu Janoga dilube Nale Yabare. Ora Janoni Manuda Ludari Yausi de Adama Pianji Meswin Piakenga Janogo say the Pue Mapanzen Tabene Lula Swa Yuiche Panguengo Pitabare. So that the Boga Alengo Yuimala Amango Yuimala Surago Piakenga Janore go by so piace Abien. Piakenga, computer. Or a lensura Taura Piaken as Sapiro. County Nangando, Tuame, Lampede. Naye Langari, Lumiote Lampede. Among Suragaro, Mana Tamahule, Sadane Sine. Or the Niabijimas way, Amonga, Naye Langu Purapede. County Nangando, Mayamu. Piage Guranga, Damitari Ayari, and Yashi. Luriga, Namatambu. Luriga, Kotenya, Maya, Nunu, Lilo Jari Ayari, Piaking at the Pibine, Jalareka, Sasu Yonshala. The show all Duriga, Finkara, Payari, Nagu, Lajari. The show all Duriga, Napayamia, Nagu, Lajari. The show all Duriga. Mimino Chinu, Liza, Zia, Kaune, Poku, Turozen, Turomia, Nagu, Lajari. The show all the regard of three sangu, Kugue Jari, Yodu Sendugu, Panzation, the Bomu Tabro, Kugue Lajar. The show all the rear of Beden Siari, Lekana Siari, a Jamian, Paudet Lucima, Chinga Biroma, through a Pietana, a cake herigo, Eri Poguri Abin, Pishin, Pain and Boyan. Through Chingajari. They get out through a cake and Jonabi Soye, through a thinkara, Payarigo, Amaguro Bene, Napiari, Agu Larago, General Mineka, General Omi. I don't know that Ludaye, now John, Piagu, General Piangila Messoye. Position with Wabide, not by Ma. Manuda Ludaha, Mana Gilare, Bedu Zagago Male, Namatown Genobu. A bit doozy tema to Biolare, Loga Ayari alone Tamelare. Now Lulu Jinga, Tapchene, Manalu Dade, a Dame Piogelare, a Thuita Yeme, Pientanlare. Now go attengire. Nalula in Bamso, Pinane, Naga Nientede, Naga Pina Daddy, Sara Eraribo. Now Ada Gilare so the Guaro. Dogugon Sanare. I don't even know that Luda, Piatan will be a Malay Bene. Piamalea, a John Yago, Piangile de Akama, which is up today.
အာနာကြောင့်လည်းဖြစ်တယ်အခွင့်အရေးတွေကြောင့်လည်းဖြစ်တယ်သူတို့မှာ man power ပေါ့လူအင်အားကြောင့်လည်းဖြစ်တယ်လက်နဲ့ကြောင့်လည်းဖြစ်တယ်နောက်ပညာမာနကြောင့်လည်းဖြစ်တယ်နောက်စီးစိမ်ကြွယ်ဝမှုကြောင့်လည်းပဲသူတို့ဟာဘုရားဘက်ကိုမလှည့်လာအဲ့ဒါကြောင့်ဘုရားခင်က COVID-19 ကိုလူတွေရဲ့အထဲထဲမှာစုံစမ်းနှောက်ယှက်လိုက်တဲ့အခါမှာလူတွေဟာဘာဖြစ်လာလဲဆိုတော့ကိုယ့်ရဲ့တိုင်းပြည်ခေါင်းဆောင်တွေကိုယ့်ရဲ့ပြည်သူပြည်သားတွေဘုရားဘက်ကိုပြန်လှည့်ဖို့ရန်အကြောင်းဖြစ်လာတယ်ဒါကတစ်ဖက်ကပြန်ကြည့်လိုက်ရင်တော့ကျွန်တော်ရဲ့အမြင်ပေါ့နော်ဒါကောင်းတဲ့ရလဒ်တစ်ခုပဲလို့ကျွန်တော်ဒီလိုပဲနားလေတယ်အဲ့တော့လူတွေရဲ့ဒုစရိုက်အကျင့်ကနေပြီးမှထွက်မြောက်လာစေဖို့ရန်ကျွန်တော်တကယ်တမ်းပြန်ကြည့်လိုက်ရင်ကျွန်တော်အခုလုပ်နေတဲ့နောက်ကိုလိုက်နေတဲ့ဘာသာတရားရဲ့အကျင့်တွေကလည်းမကူညီနိုင်ဘူးနောက်လူတွေရဲ့ဒီဒုစရိုက်လွတ်မြောက်သွားဖို့ဆိုတာကလည်းအာဏာပိုင်တွေကအာဏာနဲ့လည်းပဲမထိန်ချုပ်နိုင်ဘူးစီးစိမ်အားဖြင့်လည်းပဲမထိန်ချုပ်နိုင်ဘူးနောက်တစ်ခါပညာဘုသူဒ္ဓဘလောက်ပဲကြွယ်ကြွယ်အဲ့ဒီဒုစရိုက်ကိုစိုးမိုးနိုင်တဲ့အရေးချင်းလည်းမရှိဘူးအဲ့တော့မာနကကျွန်တော်တို့ရဲ့ pride ပေါ့ကျွန်တော်တို့ရဲ့မာနကတကယ်ပဲထောင်လွှားနေတယ်အဲ့ဒီထောင်လွှားနေတဲ့အရာကိုလည်းပဲမတွန်းလှန်နိုင်ဘူးမဆန့်ကျင်နိုင်ဘူးအဲ့တော့လက်နဲ့ထိန်းချုပ်မယ်ဆိုရင်လည်းပဲသေုံကလွဲပြီးတော့မှလူဟာဒုစရိုက်အမောင်တွေကမလွတ်မြောက်နိုင်အဲ့တော့နောက်ဆုံးမှပြန်ကြည့်လိုက်မယ်ဆိုရင် COVID-19 အားဖြင့်တွေ့တဲ့အခါကျမှပဲလူတွေကအရှုံးပေးပြီးတော့နောင်တရကျင်တယ်လို့ဖြစ်လာတယ်အဲ့တော့ကျွန်တော်တကယ်တမ်းပြန်ကြည့်မယ်ဆိုရင် COVID-19 ကဒီကမ္ဘာပေါ်မှာဘယ်လိုရောက်လာသလဲဆိုရင်ဖျားခင်ရဲ့သတိပေးချက်လို့ခုနလည်းကျွန်တော်ပြောခဲ့ပြီးပြီဘာဖြစ်လို့ဆိုအာမုတ်အခန်းကြီး3အငယ်6မှာပြန်ကြည့်လိုက်ရင်မြို့ထဲမှာတဘိုးမုတ်လင်မြို့သားတို့သည်မကြောက်မလန့်ပဲနေကြလိမ့်မည်လောသာဝရဘုရားစင်တော်မမူပဲဘေးတစုံတစ်ခုသည်မြို့ထဲမှာရောက်လိမ့်မည်လောလို့တမန်ကျမ်းစာအာမုတ်3အငယ်6မှာပြောထားတယ်ဒါကြောင့်ဒီ COVID-19 ကဘုရားခင်ရဲ့တဘိုးမုတ်တံဖြစ်တယ်လို့ကျွန်တော်ဒီလိုပဲနားလေတယ်အဲ့တော့မြို့ဆိုတဲ့သဘောကတော့လူနေများတယ်ဒုစရိုက်ပြုတဲ့သူတွေကများတယ်နောက်တစ်ခုကတောဆိုတာကြတော့သူကလူနေကျဲတယ်မြို့နဲ့ဆိုင်ရင်တောသားတွေကဒုစရိုက်လောက်တာမြို့သားလောက်မဆိုးဘူးအဲ့တော့ဒီ COVID-19 ကလူစုကိုခွဲပလိုက်တယ်ဘာကြောင့်လဲဆိုတော့ဘာဖြစ်လို့ခွဲပလိုက်တယ်ဆိုရင်လူစုတာနဲ့ COVID-19 ကပြန့်နှံ့မှုကပိုမြန်နေဆိုတော့လူစုခွဲလိုက်တယ်လူစုခွဲလိုက်ပြီးတဲ့အခါကျတော့မနုဿလူသားတွေကလူစုခွဲပြီးတဲ့နောက်ပိုင်းမှာဖျားခင်ကဘာဆက်လက်လှုပ်ခိုင်းနေဆိုတာကိုသူအကြံပေးထားတာရှိတယ်ဟေရှာယ26အငယ်20မှာသူကအကြံပေးထားတာရှိတယ်ငါ၏လူတို့လာကြအတွင်းအခန်းထဲသို့ဝင်၍သင်တို့ကိုကွယ်ကာသောတကားများကိုပိတ်ထားကြအမျက်ကာလလွန်သည်တိုင်အောင်ခဏသာပုံရှောင်၍နေကြလောဒီယောဂါကကျွန်တော်တို့ကာလနာယောဂါဆိုတဲ့ကြောင့်ရေရှည်ယောဂါမဟုတ်ဘူးသူ့ရဲ့ကာလတာအတိုင်းတာအတွင်ပြီးသွားရင်ယောဂါကအမြင့်ပြတ်သွားမယ်အဲ့တော့ကျွန်တော်တို့ဒီမှာအခုနကျွန်တော်ဖတ်တဲ့ထဲမှာအတွင်းအခန်းထဲသို့ဝင်ခိုင်းတယ်ဝင်ပြီးတော့ပုံနေခိုင်းတယ်ဆိုတာကဘာလဲနောက်တကားကိုပိတ်ခိုင်းတယ်အတိဘေကဘာလဲဆိုရင်ဖျားခင်ရှေ့မှာကျွန်တော်ကညင်ဝတ်စွာနေပြီးတော့မှဖျားခင်ကိုမျောလင်ခိုင်းတာဖြစ်တယ်အဲ့လိုကျွန်တော်တို့ကအတွင်းခန်းထဲမှာဝင်ပြီးတော့နေတဲ့အချိန်မှာဖဲရက်ဖို့လည်းမဟုတ်ဘူးနော်အရက်ဝိုင်းဖွဲ့ပြီးတော့တောက်ဖို့လည်းမဟုတ်ဘူးကျွန်တော်တို့အပျော်ပါးတွေနဲ့စားတော့ပြီးတော့အချိန်ဖြုံးဖို့လည်းမဟုတ်ဘူးနောက်တစ်ခါပြည့်ရစာတွေနဲ့ကျွန်တော်ပျော်ပါဖို့လည်းမဟုတ်ဘူးဘာလို့ဖို့လဲဆိုရင်ဖျားခင်ကအဲ့လိုကျွန်တော်တို့ပြန်လဲစုခိုင်းပြီးတော့မှအတွင်းခန်းထဲမှာကိုယ့်တို့ကိုမျောခိုင်းတာကကျွန်တော်တို့ကိုယ်ကံအားကောင်းလာဖို့ရန် body resistance ကိုဖျားခင်ကလှုပ်ခိုင်းတာဖြစ်တယ်အဲ့တော့ဒါဆိုရင်အဲ့လိုညင်ဝတ်စွာနေတဲ့အခါမှာဘယ်လို body resistance ကတိုးလာမလဲဆိုတာကိုကျွန်တော်စဉ်းစားရအောင်အဲ့တော့အဲ့လိုညင်ဝတ်စွာနေတဲ့အခါမှာ
ကျွန်တော်တို့ဗိုက်စာလိုင်းအစာစားမယ်အိတ်ချင်ကျွန်တော်အိတ်မယ်အေးဝဝအိတ်မယ်နောက်တစ်ခါနိုးလာတဲ့ခါမှာလက်ကျင်ကလှုပ်ရှားရှိတာလုပ်မယ်နောက်ပြန်ပြီးတော့မှဖျားခင်တော်မှာပြန်ဆူတောင်းမယ်နောက်မိမိအပြစ်ကိုပြန်စစ်ဆေးမယ်တတိယတဲ့အရာတွေဝန်ချတောင်းမှမယ်နောက်အသက်တာကိုကျွန်တော်ပြန်လဲဆက်ကပ်ဒါဆိုရင်အခုနဖတ်ခဲ့တဲ့ထဲမှာဖျားခင်အမျက်တော်ကာလလွန်သွားစေခြင်းနဲ့ဆိုရင်ကျွန်တော်တို့ကဘုရားခင်ဘာလုပ်ခိုင်းလဲဘာလုပ်ခိုင်းလဲဆိုရင်နောင်တနဲ့သူ့တန်ကိုပြန်လှည့်လာဖို့ရန်ဘုရားခင်အလိုရှိတယ်အဲ့တော့ကျွန်တော်တို့ကဘာလုပ်ပဲလုပ်လို့ဘုရားအတွက်ပဲအစီခံမှာဖြစ်တယ်အသက်ရှင်မယ်ဘုရားအတွက်အသက်ရှင်မယ်တကယ်လို့နိုင်ငံရေးသမားဖြစ်ရင်လည်းပဲဘုရားခင်နှစ်သက်တဲ့နိုင်ငံရေးသမားဖြစ်စေခြင်းတယ်တကယ်လို့တမတော်စစ်သားတယောက်ဖြစ်မယ်ဆိုရင်လည်းပဲသခင်ယေရှုစကားကိုနားထောင်တဲ့တမတော်သားတယောက်ဖြစ်စေခြင်းတယ်တကယ်လို့ကျွန်တော်တို့ကိုယ်တိုင်ကစီးပွားရေးသမားဖြစ်တယ်ဆိုရင်လည်းပဲကျွန်တော်တို့ရဲ့စီးပွားရေးဟာဖျားအတွက်ပဲဖြစ်မှာအဲ့တော့သခင်ယေရှုခရစ်တော်ဟာတပတ်ကပြန်ကြည့်လိုက်ရင်ကျွန်တော်တို့အားလုံးနားလည်ထားတာကမေတ္တာတော်ရှင်ပဲမေတ္တာတော်ရှင်ပဲမေတ္တာတော်ရှင်ကတော့ဒီလိုအမှုတွေလုပ်မှာမဟုတ်ကျွန်တော်တို့မှားနေတယ်မေတ္တာတော်ရှင်မှန်တယ်တစ်ဖက်ကလည်းပဲတရားသူကြီးဖြစ်တယ်သခင်ယေရှုကမေတ္တာတော်ရှင်ဖြစ်တယ်လို့တစ်ဖက်ကလည်းတရားသူကြီးဖြစ်တယ်ဘာဖြစ်လို့လဲဆိုနှစ်တိအခန်းကြီး၄အငယ်1မှာပြန်ကြည့်ရင်သခင်ယေရှုခရစ်တော်ဟာတဲ့သေသောသူခေါ်တဲ့မယုံကြည်သူတွေနောက်အသက်ရှင်သောသူခေါ်တဲ့ယုံကြည်သူတွေနှစ်မျိုးစလုံးကိုတဲ့နောက်ဆုံးသောအချိန်ကာလမှာတရားစီရင်မဲ့တရားသူကြီးဖြစ်တယ်တဲ့ခရစ်တော်ကိုမယုံကြည်သူတွေကိုတရားစီရင်မယ်တရားစီရင်ပြီးရင်ကနဲ့လောင်သောမင်းငယ်အိမ်ကိုချပြမှာယုံကြည်သူတွေကတော့ဖျားခင်မကြိုက်တဲ့အမှုအရာတွေလုပ်တဲ့ကြောင့်ဖျားခင်ရဲ့ဒီဆုံးမခြင်းခံရမယ်သူရသင်ရတိုက်တဲ့သရဖူအရေးအတွက်သူနေသွားမဲ့သဘောရှိတယ်အဲ့တော့ဒီကဘာဟုကာလပရမစီရင်ခြင်းကိုကျွန်တော်ပြန်ကြည့်လိုက်မယ်ဆိုရင်တကဘာလုံးမှာရေလွှမ်းမိုးခြင်းဖြစ်ခဲ့ပေမဲ့အခုဒုတိယပိုင်းစီရင်ခြင်းကာလမှာတော့တကဘာလုံးကိုမီးလောင်ကျွမ်းသွားဖို့ရန်ဖျားခင်အဲ့ဒီပုံစံနဲ့တရားစီမှာဖြစ်တယ်ဒါကိုကျွန်တော်ဘယ်မှာဖတ်ရလဲဆိုရင်နှစ်ပေခန်းကြီး3အငယ်6က73မှာကျွန်တော်ဖတ်ကြည့်တွေ့ရမယ်အဲ့တော့မနုဿလူသားဟာစီးစိမ်တွေသူပိုင်ဆိုင်ထားတဲ့စီးစိမ်တွေယော့သွားတော့ကောသူကနောင်တရသလားမရပါဘူးသူ့ရဲ့အာဏာတွေလက်လွတ်ဆုံးရှုံးသွားရင်ကောသူနောင်တရလားမရပါဘူးသူ့ရဲ့ဝင်ငွေတွေယော့ပါသွားရင်ရောသူနောင်တရလားမရပါဘူးအဲ့တော့မိမိကနာမကျမ်းဖြစ်မယ်မိမိရဲ့အိမ်သူအိမ်သားတစုလုံးအစုလိုက်အပြုံလိုက်သေသွားမယ်ဆိုရင်အဲ့ဒီ COVID-19 ကြောင့်သေသွားမယ်ဆိုရင်သူတို့ဘာလုပ်ကြအဲ့ဒီလူကိုယ်တိုင်ကနောင်တရမှာဘာဖြစ်လို့ဆိုရင်ကျွန်တော်ဖာရောဘုရင်ရဲ့အသက်တာကိုကျွန်တော်ကြည့်လိုက်တဲ့အခါမှာကျွန်တော်သဘောပေါက်နားလေတယ်။ဘာကြောင့်ဆိုရင်သူ့ရဲ့စစ်တီတော်တွေတကယ်သူအားကိုးရတဲ့ညာလက်ယုံတွေကတကယ်ပင်လယ်နီထဲမှာသေသွားတဲ့အချိန်မှာသူအကြီးကျယ်ကြေကွဲဝမ်းနေခြင်းခံစားရတယ်။အဲ့ဒီသုတ်တန်ခန်းကြီး16အငယ်9ကိုကျွန်တော်ကြည့်တဲ့အခါမှာလူကျင့်တဲ့အကျင့်ကိုတဲ့ထာဝရဘုရားကနှစ်သက်တဲ့အခါမှာတဲ့ထိုသူရဲ့ရန်သူကိုပင်သူနဲ့သင့်တင်စေမယ်လို့ကျမ်းစာပြောထားတယ်။ဒါကြောင့်ဒီကိုရိုနာဗိုင်းရပ်စ်ကတစ်ဖက်ကပြန်ကြည့်လိုက်ရင်လူရဲ့ရန်သူဖြစ်တယ်။အဲ့တော့ဘယ်ချိန်မှာသူနဲ့အဲ့ဒီကိုရိုနာသူနဲ့ကျွန်တော်တို့ဘယ်ချိန်မှာပြန်လဲသင့်တင်မယ်ဆိုရင်ကျွန်တော်တို့ရဲ့ body resistant ကိုယ်ခံအားကသူ့ကိုတွန်းလှန်ပြီးတော့သတ်နိုင်တဲ့အချိန်မှာသူနဲ့ကျွန်တော်တို့ကပြန်လဲသင့်နေသွားမယ့်သဘောရှိတယ်။ဒါကြောင့်ဘုရားခင်နဲ့ကျွန်တော်တို့ကမှန်ကန်စွာအသက်ရှင်မှသာလျှင်ကျွန်တော်တို့ရဲ့ကိုယ်ခံအားကကောင်းလာမယ်ဆိုလိုတာကအဲ့ချိန်မှာကျွန်တော်တို့အိပ်မယ်စားချိန်မှာစားမယ်လှုပ်ရှားချိန်မှာလှုပ်ရှားမယ်ပျော်ရွှင်စွာနေရမယ့်အချိန်မှာပျော်ရွှင်စွာနေမယ်အလုပ်လုပ်ရတဲ့အချိန်မှာအလုပ်လုပ်မယ်နောက်အစားအစာကိုလည်းပဲကျွန်တော်ကြိုက်တဲ့အစားအစာကိုတရေလုံးမစားဘဲနဲ့မျှတစွာစားမယ်
နောက်ငြိမ်ဝတ်စွာနေမယ်မနာလိုစိတ်တွေမဖြစ်ဘူးနှုတ်ကပတ်တော်နဲ့ကျွန်တော်မွေ့လျော်မယ်စိတ်မဆိုးဘူးလောဘစိတ်မတက်ဘူးဒုစရိုက်မလုပ်ဘူးသူတစ်ပါးကိုကျေးဇူးပြုဖို့အခွင့်အရေးကြုံလာရင်ကျေးဇူးပြုမယ်စိတ်မပုတ်ဒါဆိုရင်ကျွန်တော်တို့ရဲ့အကျင့်ကဖျားခင်နှစ်သက်တဲ့အကျင့်ဖြစ်လာမယ်အဲ့တော့မနုဿလူတွေကဖျားခင်နဲ့မမှန်ကန်တော့ဘူးဆိုရင်ဖျားခင်က virus တို့နောက်အခြားဒုက္ခမျိုးစုံနဲ့ကျွန်တော်တို့ရဲ့အသက်တာမှာကြုံတွေ့စေမှာဖြစ်တယ်။ဘာဖြစ်လို့ကျွန်တော်ဒါပြောလဲဆိုရင်ကျွန်တော်ရန်တမ်းပြောတာမဟုတ်ဘူး။တရားဟောအကျမ်းခန်းကြီး28အငယ်22ကိုကျွန်တော်ပြန်ဖတ်ကြည့်ပါ။တရားဟောအကျမ်း28ကိုပြန်ဖတ်ကြည့်။ဘာတွေ့ရမလဲ။အဲ့မှာဘုရားစကားနားမထောင်တဲ့သူကဘုရားခင်ကဒူလာယောဂါပေါ့။ဒူလာယောဂါဆိုတာအင်္ဂလိပ်ဆို consumption ယောဂါဆိုတာကဥမာ TB လို့ဥမာနာရာရှည်ဖြစ်တဲ့ယောဂါမျိုးပေါ့နောက်ကဖျားနာယောဂါ